ဆိုရအဖွဲ့ဝင်ဝင်ကြီးတွေနဲ့တွေ့တိုင်းတွေ့တိုင်းမှာမြန်မာနိုင်ငံမှာနိုင်ငံရေးအကျဉ်းသားမရှိပါဘူးလို့ဆိုပြီးအများအပြားပြောကြပါတယ်နိုင်ငံရေးအကျဉ်းသားလို့ဆိုတဲ့နေရာမှာလေဟိုဒီဥမာပုံမှန်9ညလို့ပုံမှန်မျိုးနဲ့တရားစွဲထားတဲ့လူတွေရှိတယ်ဟိုတကယ်လည်းနိုင်ငံရေးလို့ကြာတာဒါပေမဲ့လို့နိုင်ငံရေးပုံမှန်မဟုတ်ဘဲနဲ့တခြားပုံမှန်တွေနဲ့တက်ပြီးတော့ဟိုဆွဲရမှုတွ
ဒီနိုင်ငံရေးအကျဉ်းသားတွေလွှတ်ပေးပါမှာနောက်ပြီးတော့ပြည်ရင်ပြောင်းလဲရေးခြေလှမ်းတွေအခုနှစ်နှစ်တောင်တိမှတ်ပြူတယ်ဝင်လဲဝင်သားကြပါတယ်ဒီတဲ့ဘက်ကပို့ပြီးတော့လဲတိုးတက်စေချင်ကြပါတယ်အားလုံးကပြီးတော့ ဒီတကယ်လို့အာဆီယံဥက္ကဋ္ဌအလဲကြဥက္ကဋ္ဌလောက်အောင်မယ်ဆိုရင်ဒီချက်ကပို့ပြီးတော့ပြည်ရင်ပြောင်းလဲရေလှုပ်လာလိမ့်မယ်လို့လည်းမျှော်မှန်းထားကြပါတယ်အဲ့တော့ဒီနိုင်ငံရေးအကျဉ်းသားကိစ္စကအတားတစ်ခုလို့ဖြစ်နေလို့ပါအဲ့တော့ဝင်ကြီးကအစိုးရအဖွဲ့ဝင်ဝင်ကြီးတပါးအနေနဲ့ပေါ့နော်ဒီနိုင်ငံရေးအကျဉ်းသားကိစ္စနဲ့ပတ်သက်ပြီးဝင်ကြီးရဲ့အမြင်လေးကိုသိချင်လို့ပ
ตู้เนี่ยสินเจนตรงเตียโกเจนตรงไปได้คามาไอ้อาจารย์ตาฤาโกซีเซ็ดไปได้คามาบาเพ็ดไปนี่แหละโหโหชอบปอกคนหลบไปแล้วคนอยู่ไปแล้วบาเพ็ดแหละไปนี่บาเลยทีนี้ส่งยั่วหมู่ก็เรารู้နိုင်ငံมาจี้อ่ะอู้มาไม่หุบปอกနိုင်ငံตาวงโกอยู่แก่จ้ะเดอโซยะอตีตีก็ทีนี้ส่งยั่วแค่ดาบาเว้กะนี่ ပြည်သူတွေရွေးချယ်တင်မြှောက်တဲ့ဒီမိုကရေစီစနစ်အရပေါ်ပေါက်လာတဲ့ကျွန်တော်တို့အစိုးရလက်ထက်မှာလည်းပဲအခုကာလအစိုးရတာဝန်ယူပြီးတဲ့ဒီကာလလေးအတွက်မှာပဲဒါပထမအကြိမ်1000ကျော်ခွန်ပြုလွတ်ပေးခဲ့တယ်အခုဒီချိန်မှာပါလဲ6000ကျော်ဒါကျွန်တော်တို့ပါလို့ပေးလဲဆိုရင်ဟိုလွတ်ပေးခဲ့ပြီးဖြစ်ပါတယ် โอเคป่ะไอ้ทําไมနိုင်ငံရေးကျင်းသားမဆိုးသလောက်ပဲပါပါတယ်ရှင်ခဏိကျွန်တော်တို့ဒီအကျဉ်းကြနေတဲ့ပုံကိုယ်တွေကတတ်မှတ်ထားတဲ့စီမင်းစီကံဥပဒေတွေကိုကျူးလွန်တဲ့အတွက်ကြောင့်အဲ့ဒီစီမင်းစီကံဥပဒေနဲ့ပဲကျွန်တော်တို့အရေးယူထားတာဖြစ်ပါတယ်ယူထားတာဖြစ်ပါတယ်သို့တော်လည်းပဲအဲ့ဒီအထက်မှာနိုင်ငံရေးလုပ်တဲ့ပုံကိုယ်တွေလည်းပါကောင်း ပါမှာပါပဲအဲ့တော့ဒါတွေအားလုံးကလည်းစောစောကကျွန်တော်ဆွေးနွေးခဲ့တဲ့အတိုင်းတမရာကြီးကသူ့ကိုအခြေခံဥပဒေကအနှင်းထားတဲ့လုတ်ပိုင်ခွင့်ကိုဆင်ကျင်တုံတရားနဲ့ကျင့်သုံးပြီးတော့ဒါတွေကိုမလုပ်ပေးနေလဲဟိုဖြေလျှောက်ပြီးတော့ပေးနေပါတယ်ဟုတ်ကဲ့ပါမကြခင်ကတော့ထပ်လုတ်ပေးဖို့ရှိပါသေးလားရှင်ဟိုတချို့သောဥမာရံဝေးမှာပေါ့ဟိုရံဝေးဆိုရတဲ့ အစွန်အဖျားအကျဉ်းတောင်တွေမှာရောက်နေကြတဲ့တချို့သောဒီအကျဉ်းကြပုံကိုယ်တွေကိုဆိုရင်ခဏိအခါမှာသူတို့တွေပို့ပြီးတော့မိသားစုနဲ့ထိတွေ့ဖို့အဆင်ပြေပြေဖြစ်ဖို့ရာအတွက်ဒါသွားရေးလာရေးလွယ်ကူတဲ့အကျဉ်းတောင်တွေကိုပြန်ရွှေ့ပေးတာတွေလုပ်နေပါတယ်ကျေးဇူးအများကြီးတင်ပါတယ်ဦးကြီးရှင်